45ခုစတေမာလာအတွင်းကရွှေချင်းမြို့ရှိမဟာမိတ်တပ်ဖွဲ့ထံတွင်လက်နက်ချခဲ့သည့်ဂျပန်တပ်ဖွဲ့မှအရာရှိများနှင့်တပ်သားများကိုရိုက်ကူးထားသည့်မှတ်တမ်းဖြစ်ပါသည်ကိုရခအဆောက်များနဲ့အတူဂျပန်တပ်မှဒုဗိုလ်ချုပ်ကြီးဆူနာရာနဲ့တပ်ဖွဲ့ဝင်များသည်ရွှေချင်းမြို့မြစ်ကမ်းပါရှိတိုက်ခိုက်ရေးလေနက်စင်းဖြင့်ပြုလုပ်ထားပြီးချက်ချီနီအလံတက်ဆင်ထားသောလေတစည်းရှိရာသို့ရောက်ရှိပြီးလေထဲသို့ဝင်ရောက်လာကြရာအင်္ဂလိပ်စစ်သားများမှမြစ်ကိုကူးဖြတ်ရန်ပြင်ဆင်နေကြသည်အခုမှတန်းတွင်1945ခုစစ်ပွဲပြီးကာလမှဂျပန်စစ်တပ်မှတပ်ဖွဲ့ဝင်များ၏ရုပ်ပိုင်းဆိုင်ရာအခြေအနေများအလွန်ဆိုးဝါးစွာဖြစ်ပေါ်ခံစားနေခဲ့ရပုံကိုရှင်းလင်းစွာမြင်တွေ့နိုင်ပြီးစစ်တောင်းမြေအနီးရှိရွှေချင်းမြို့တွင်လက်နက်ချခဲ့သောဂျပန်တပ်ဖွဲ့ဝင်များအားဗြိတိသျှထောက်လန်းရေးအရာရှိဒူပိုလီဗိုင်းမှစစ်ဆေးမင်းမြန်းကစေကူတမှုခံယူစေခဲ့ပုံကိုမြင်တွေ့နိုင်ပါသည်ချက်ချီနီအလံတက်ထားသည့်လေ3စင်းပေါင်းဆက်ပြုလုပ်ထားပြီးထိုလီပေါ်တွင်ဂျပန်စစ်သား16ယောက်လိုက်ပါတဲ့အဖွဲနဲ့အတူကန်ဆတ်မမြစ်ကိုဖျက်ပြီးထွက်ခွာသွားပုံနဲ့အတူဂျပန်စစ်သားများတစ်ဆောင်လာပြီးကမ်ဘာသို့ချင်းကပ်လာသည့်ဒေသခံလေတစ်စီးကိုလည်းရိုက်ကူးထားပါသည်ခုနောက်စိတ်ခံတရားတို့စိုက်ကက်လာပုံကိုရိုက်ကူးထားပြီးတရားပုံမှာတော့မိုးကအင်ဂျီအရှိကိုဝတ်ဆင်ထားသည့်ဒူပိုလီပိုင်းကိုမြင်တွေ့နိုင်ပါတယ်ထို့နောက်စိတ်ကန်းတို့ရောက်ရှိလာသောဒေသခံအမျိုးသားတဦးဤလေပေါ်မှဂျပန်စစ်သားများကန်းတို့တက်ရန်ပြင်ဆင်နေကြပုံများနဲ့ကန်းပေါ်တို့ရောက်ရှိလာသောဂျပန်များအားတန်းစီကစစ်စေးမင်းမြတ်မှုများပြုလုပ်နေပုံထောက်လန်းရေးတူပိုလေပိုင်းနှင့်ဂျပန်တပ်မှအရာရှိတဦးစကားပြောနေပုံတို့ကိုရိုက်ကူးထားသည့်အပြင်ကိုရခါရိုင်းဖက်တရင်မှဗြိတိသျှအရာရှိတဦးကဂျပန်တပ်ဖွဲ့ဝင်များ၏ပစ္စည်းများကိုစစ်ဆေးကရှာဖွေမှုများပြုလုပ်နေပုံကိုရိုက်ကူးဖော်ပြထားသည်အလံဖြူတက်ထားသောအလံကိုင်းဂျပန်တဦးပါဝင်သောဂျပန်တပ်သားတစုနှင့်စကားပြောနေသောဒူပိုလီပိုင်းတို့ကိုရိုက်ကူးထားပြီးနောက်အမတ်86 NDF တို့ညွန်ပြနေသည့်ဆိုင်းဘုတ်တစ်ခုကိုဖျက်သွားကြပုံကိုလဲမြင်တွေ့နိုင်ပါသည်ဂျပန်တပ်ဖွဲ့များအားအလုံးစုံစစ်ဆေးရန်ပြုလုပ်ထားသည့်စစ်ဆေးရေးခန်းတွင်သို့ဝင်ရောက်လာသောဂျပန်တပ်ဖွဲ့ဝင်တို့မှသူတို့ပစ္စည်းများကိုချကာအဝတ်အစားများကို
ချွတ်နေပုံနဲ့နောက်ထပ်ရောက်ရှိလာတဲ့ဂျပန်များကိုဂိတိရှအရာရှိတဦးမှဆက်လက်ညွှန်ကြားနေပြီးဂိတိရှတဦးမှအိမ်များအားစစ်ဆေးနေပုံကိုမြင်နိုင်ပါတယ်အဲ့တလုံးရှိစပွဲတစ်ခုတွင်ထိုင်နေတဲ့တူဘိုလေးပိုင်းမှာဂျပန်တပ်ဖွဲ့ဝင်တဦးရဲ့နာမည်ကိုခေါ်ကာစစ်ဆေးနေပြီးလေးပိုင်းမှာဂျပန်ပြောသမျှကိုဘာသာပြန်ကာစာရေးတဦးသို့ဆက်လက်အမိန့်ပေးနေသည်ထို့နောက်စစ်ဆေးဝဲတွင်တွင်အိန္ဒိယစစ်ဆေးတပ်မှအိန္ဒိယတပ်ဖွဲ့ဝင်များသည့်တပ်သားတို့များကိုအုံပြု၍ဂျပန်တို့၏အထူးများသည့်စာများကိုကောက်ယူနေကြပုံများနှင့်လက်တွန်းပတ်များအုံပြု၍ GDT ဟုခေါ်သောငှက်ဖျားတိုက်ဖိုက်နှင့်တန်းများအပါအဝင်အင်းဆက်ပိုးများကိုတည်စေနိုင်သည့်ပိုးသက်စေဖြင့်ဖြန်းနေပုံများကြောပေါ်တွင်စီတူးဟုရေးထားသည့်ဂျပန်စစ်သားတဦးကိုအိန္ဒိယတချက်ကြီးကခေါင်းပေါ်မှရေလောင်းပြီးကရေချိုးပြီးနေပုံနဲ့တခြားဂျပန်များရေချိုးနေပုံတို့ကိုလည်းရိုက်ကူးထားပါတယ်စစ်စေးအခန်းထဲမှာပေါင်းပြီးချွတ်နေသည့်ဂျပန်စစ်သားတဦးနှင့်ဂျပန်စစ်သား၏နောက်ကျောတွင် A5 ဟုရေးသားနေပုံရေချိုးနေကြသည့်ဂျပန်များအားရေလောင်းပေးခြင်းဆက်ပြပေးခြင်းများကူလုပ်ပေးနေသည့်အိန္ဒိယတပ်ဖွဲ့များကိုအကူဖော်ပြထားပါသည်အိန္ဒိယစစ်သားတဦးမှရေအိုးဖြင့်ဂျပန်စစ်သားတဦးကိုလောင်းချပေးနေပြီးထန်းစင်ဖြင့်တည်ယူလာသောဂျပန်စစ်သားတဦးကိုအိန္ဒိယတပ်မ16မှအိန္ဒိယဗိုလ်ကြီးတဦးကအဝတ်များအားကူညီချုပ်ပေးနေပြီးထိုဂျပန်မျိုးသားတကိုလုံးနဲ့ခေါင်းပေါ်သို့ပိုးသက်စေအမုံများဖြန့်ပေးပြီးတခြားဂျပန်နှစ်ဦးအားပုတ်တက်လင်းကျန်စီခဲ့ကပြန်လည်လဲရှောင်းပြီးနေပုံတို့ကိုမြင်တွေ့နိုင်ပါတယ်ဂျပန်တဦးကိုစစ်စစ်မင်းမြန်းနေသောလေပိုင်းနှင့်ဂျပန်စစ်သားများရဲ့အဝတ်စားများလဲလှယ်နေပုံနေလန်းနေပုံများအိန္ဒိယမေဂျာတဦးအပါအဝင်ဂျပန်စစ်သားတဦးအားတွေးဖောက်စစ်ဆေးမှုပြုလုပ်နေပုံနှင့်ကာလာဝမ်ယောဂအတွက်စီထိုးပြီးနေပုံတို့ကိုရိုက်ကူးထားပါသည်အခုမတန်တွင်1945ခုစစ်ပွဲပြီးကာလမှဂျပန်စစ်တပ်မှတပ်ဖွဲ့ဝင်များ၏ရုပ်ပိုင်းဆိုင်ရာအခြေအနေများအလွန်ဆိုးဝါးစွာဖြစ်ပေါ်ခံစားနေခဲ့ရပုံကိုအကူဖော်ပြထားပါသည်ခုလိုမြန်မာနိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲကြည့်ရှုခြင်းသူများအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအားပေးကြည့်ရှုနိုင်တယ်လို့ Facebook မှာတော့ Reality Show Page မှာ like and follow လုပ်ပြီးအားပေးကြည့်ရှုနိုင်ပါတယ်။အစ်တတင်တိုင်းသိရှိနိုင်ရန်ဘေးကခေါင်းဆောင်လေးကိုနှိပ်ထားပြီးဖုန်းရဲ့ notification မှာသိရှိနိုင်ပါတယ်။